မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇန်နဝါရီလ26ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN ရဲ့ရေဒီယိုအစီအစဉ်တွေကိုတော့ည9:15မိနစ်ကနေ9:00ခွဲအထိ line to 22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့စစ်ရေးအရအရေးပါတဲ့ကြောက်တော်မျိုးအခြေဆိုင်စကားခါကိုစစ်ဗျူဟာကိုကဲမှုဌာနချုပ်ကိုရခိုင်တပ်တော် AA ကဝင်ရောက်တိုက်ခိုက်နေပြီးတိုက်ပွဲတွေပြင်းထန်နေပါတယ်ရှမ်းတောင်စီဆိုင်မျိုးနယ်တဲကိုလာရောက်စစ်ဘေးရှောင်နေရတဲ့ဂရီနီစစ်ဘေးရှောင်တွေလက်တလောဖြစ်ပွားနေတဲ့စီဆိုင်မျိုးနယ်တဲကတိုက်ပွဲတွေကြောင့်ထပ်မံစစ်ရှောင်နေရပါတယ်သတင်းတော်တွေထဲမှာတော့ရခိုင်ပြည်နယ်အလဲပိုင်းလောက်မှာရှိနေတဲ့ကြောက်ဖြူခရိုင်တဲကရံမြဲအခြေဆိုင်စကခကိုဌာနချုပ်ကိုရခိုင်တပ်တော် AA ကဝင်ရောက်တိုက်ခိုက်နေတဲ့အခြေအနေသတင်းပေးပို့ချက်ကချင်ပြည်နယ်မန်စီမြို့နယ်တဲကလူပေါင်း 1,500 လောက်စစ်ဘေးရှောင်နေရတဲ့အကြောင်းသတင်းပေးပို့ချက်နဲ့မုံပြည်နယ်တဲကလောင်ကစားဝိုင်းတွေမှာဘသူတွေကအကျိုးမြတ်ရနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်ရခိုင်ပြည်ထက်ကစစ်ရေးပြူဟာအရအရေးကြီးပြီးကရတံမြင့်ဝမ်းလွင်ပြည်တစ်ခုလုံးကိုစိုးမိုးထားတဲ့ကြောက်တော်မြို့အခြေဆိုင်စကခကိုစစ်ပြူဟာကုကဲမှုဌာနချုပ်ကိုရခိုင်တပ်တော်ဧကဝင်ရောက်တိုက်ခိုက်နေပြီးတိုက်ပွဲပြင်းထန်နေတယ်လို့ဒေတာအတွင်းသတင်းရင်းမြစ်ကပြောပါတယ်။အဲ့ဒီနေရာကိုဧကဝင်ရောက်တိုက်ခိုက်နေတာ3-4ရက်လောက်ရှိပြီဖြစ်ပြီးဒီကနေ့မနေ့3နိုင်လောက်ကစလို့တိုက်ပွဲကပြင်းပြင်းထန်ထန်ဖြစ်ပွားနေတယ်လို့စစ်ရေးဆိုင်ရာသတင်းရင်းမြစ်ကနရင်ဂျရာသတင်းကိုပြောပါတယ်။ညင်အောင်3ဖွဲ့ရဲ့ဇန်နဝါရီလ24ရက်နေ့ည7:40မိနစ်အချိန်ကထုတ်ပြန်တဲ့ထုတ်ပြန်ချက်ထဲမှာလည်းညီနောင်သုံးဖွဲ့အနေနဲ့စစ်ကောင်စီရဲ့တပ်မဌာနချုပ်နဲ့အထိုင်ချစခန်းတွေကိုတစ်ခုပြီးတစ်ခုသိမ်းပိုက်ယူဖို့ကြိုးစားနေတယ်လို့လည်းဆိုပါတယ်ရခိုင်ဒေသတွင်းရှိပောက်တော်မြို့ကိုလည်းခိုင်တက်တော်ရေကအလုံးစုံထိန်းချုပ်ထားပြီဖြစ်ပါတယ်တစ်ဖက်မှာတော့မြောက်ဦးမင်းပြာကြောက်တော်နဲ့ရတိတောင်မြို့နယ်တွေထဲကလည်းနဲ့ချအညံ့မခံသေးတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ရခိုင်တက်တော်တို့အကြားတိုက်ပွဲတွေပြင်းထန်နေတာဖြစ်ပါတယ်ရှမ်းတောင်စီဆိုင်မြို့နယ်ထဲကိုလာရောက်စစ်ဘေးရှောင်နေရတဲ့ဂရီနီစစ်ဘေးရှောင်တွေဟာလက်တလောဖြစ်ပွားနေတဲ့စီဆိုင်မြို့နယ်တွေကတိုက်ပွဲတွေကြောင့်ထပ်မံစစ်ရှောင်နေကြရပါတယ်။စီဆိုင်မြို့နယ်မှာပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNLO, PNLA, KNDF, PDF ပူးပေါင်းတပ်ဖွဲ့တွေနဲ့ PNO စစ်ကောင်စီပူးပေါင်းတပ်ဖွဲ့တို့အကြားဇန်နဝါရီလ24ရက်နေ့မှာတိုက်ပွဲပြင်းပြင်းထန်ထန်ဖြစ်ပွားခဲ့တာပါ။အဲ့ဒီတိုက်ပွဲတွေကြောင့်မြို့ခံတွေအပါအဝင်ဂရီနီစစ်ဘေးရှောင်တွေဘေးလွတ်ရာကိုထပ်မံထွက်ပြေးတိမ်းရှောင်နေရပါတယ်။ဂရီနီစစ်ဘေးရှောင်တွေဟာလက်ရှိမှာပြေးစရာနေရာမရှိတော့သလိုနေစရာနေရာအတွက်လည်းအခက်အခဲတွေဖြစ်နေတယ်လို့စစ်ရှောင်တယောက်ကပြောပါတယ်။ဂရီနီစစ်ဘေးရှောင်တွေဟာအကြိမ်ကြိမ်စစ်ရှောင်နေကြရတဲ့အတွက်အလုတ်ကိုင်မရှိတဲ့အပြင်နေထိုင်စားသောက်ရေးနဲ့ရှည်ရေးအတွက်စိုးရိမ်နေကြပါတယ်။ချင်းပြည်နယ်ဟာခါမြို့နယ်ကဒေသခံ3ယောက်ကိုစစ်အုပ်ချုပ်ရေးစစ်ခုံရုံးကနေထောင်ဒဏ်တသက်နဲ့နှိရှေထောင်ဒဏ်တွေအတိအကျချမှတ်လိုက်ပါတယ်။ဟာခါမြို့ကနီပွေထန်းနဲ့မှတ်နီလျောင်းတို့ကိုအကြမ်းဖက်တိုက်ပြတ်ရေးဥပဒေပုံမှန်50ညနဲ့ထောင်ဒဏ်တက်ကြခံဖို့ချမှတ်လိုက်တဲ့အပြင်နောက်ထပ်မျိုးသားတယောက်ကိုတော့ဥပဒေပုံမှန်50နှစ်ကကြီးနဲ့အလုတ်ကြမ်းနဲ့ထောင်ဒဏ်9နှစ်ဆိုပြီးပြစ်ဒဏ်ဒီဒီချမှတ်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီကစစ်အုပ်ချုပ်ရေးကြေညာထားတဲ့ချင်းပြည်နယ်မှာဒေသကကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ပါဝင်ပတ်သက်တဲ့သူတွေကိုစစ်ခုံရုံးကနေဖမ်းဆီးပြီးတော့ပြစ်ဒဏ်တွေချမှတ်ပြီးနှိရှေထောင်ဒဏ်တွေချမှတ်နေတာဖြစ်ပါတယ်။အနောက်ပိုင်းတိုင်းစစ်ဌာနချုပ်နယ်မြေတွေအတွင်းပြစ်မှုကျူးလွန်သူ354ယောက်ကိုစစ်ခုံရုံးကနေပြစ်ဒဏ်တွေချမှတ်ခဲ့ပြီးဖြစ်တယ်လို့လည်းစစ်ကောင်စီတရင်တွေဖော်ပြတဲ့ Telegram Channel ကနေထုတ်ပြန်နေပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ကရ
ရင်မျိုးသားအစည်းအုံး KNU နယ်မြေကြောက်ကြီးမြို့နယ်ထဲကိုစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်အရက်သားပြည်သူတယောက်သေဆုံးပြီးကလေးပါဝင်9ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ဗဟိုကဇန်နဝါရီလ25ရက်နေ့မှာထုတ်ပြန်ပါတယ်။ပိန်းစလုတ်အခြေစိုက်စစ်ကောင်စီရဲ့အမှတ်164တရင်ကနေပြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့ကကြောက်ကြီးမြို့နယ်ကြောင်ကုန်းတမင်အင်းကုန်းအင်းနက်နယ်ကျိုးကုန်းရွာတွေထဲကိုလက်နက်ကြီးနဲ့12လုံးပစ်ခတ်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ကျောင်းကုန်းရွာမှာနေတဲ့အသက်3နှစ်အရွယ်ကလေးငယ်အပါအဝင်ဒေသခံပြည်သူ5ယောက်ဟာလက်နက်ကြီးကြီးစားထိမှန်ပြီးတော့ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်ကဆိုပါတယ်ဒါအပြင်ဇန်နဝါရီလ23ရက်နေ့ကလည်းကညင်ကျိုးနဲ့တောင်မို့ရွာတဲ့ကိုစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်အသက်65နှစ်အရွယ်ဦးမြင့်လိုင်ဆိုတဲ့သူသေဆုံးပြီးဒေသခံ2ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဇန်နဝါရီလ21ရက်နေ့ရုံးကလည်းကြောက်ကြီးမြို့နယ်လိန်ပင်ဝဲရွာတဲ့ကိုလက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်ဒေသခံ3ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကဆိုပါတယ်။ကချင်ပြည်နယ်ဖားကမြို့နယ်လဝါကြီးရွာအုပ်စုထဲကအရက်သားပြည်သူ၉ယောက်မတရားတပ်ဖြတ်ခံရတဲ့အမှုဟာတနည်းပြည့်သွားပြီဖြစ်ပေမဲ့အမှုမှန်ပေါ်ပေါက်မှုမရှိသေးတဲ့ပြင်စစ်ဆေးမှုကိုလည်းရပ်ဆိုင်းထားတယ်လို့ဆိုပါတယ်။အရက်သား၉ယောက်တပ်ဖြတ်ခံရမှုနဲ့ပတ်သက်ပြီးအမှုမှန်ပေါ်ပေါက်ဖို့အတွက်အဓိကတာဝန်ရှိတဲ့ KIO KIA အနေနဲ့ KIO လိုက်စားဌာနချုပ်မှတရားရုံးဖွင့်လှစ်ပြီးအမှုစစ်ဆေးတာတွေစတင်လှုပ်ဆောင်ခဲ့ပေမဲ့ပြီးခဲ့တဲ့နှစ်စွန်လလောက်မှာပြန်လည်ရပ်ဆိုင်းလိုက်တာဖြစ်ပါတယ်။လဝါကြီးရွာမှာအရက်သားဒီကိုရောက်တပ်ဖြတ်ခံရတဲ့အမှုဟာဒီလဆန်ဝဲလ23ရက်နေ့မှာတနည်းပြည့်သွားတာဖြစ်ပါတယ် KIO KIA ဘက်ကတရားရုံးဖွင့်ပြီးအမှုစစ်ဆေးနေတဲ့အချိန်လိုင်စာဒေတာအနီးတဝိုင်းတိုက်ပွဲဒေတာဖြစ်ပွားလာတာကြောင့်အမှုကိုဆက်လက်မစစ်ဆေးဘဲရပ်ဆိုင်းရကြောင်းနောက်မှပဲပြန်လည်အကြောင်းကြားလာမယ်လို့ KIO ဘက်ကပြောဆိုခဲ့ကြောင်းနေဆတ်တူတယောက်ကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရန်ပြဲမြို့မှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီကဂျက်တိုက်လေယာဉ်တွေနဲ့ဘုံကျဲတိုက်ခိုက်နေလို့နေရာအနှံ့အပြားမှာမိလောင်နေတယ်လို့ဒေသခံတွေကဆိုပါတယ်။အသေးစိတ်အခြေအနေကိုတော့နရင်ဂျရာအိမျက်ခိုင်ကသတင်းပေးပို့ထားပါတယ်။ရန်ပြဲမြို့တိုင်တောင်ကုန်းနဲ့ကိုရန်တော်တောင်အနီးဝန်းကျင်မှာမနေ့ကမနေ့၈နာရီကနေည၅နာရီအထိတိုက်ပွဲတွေပြင်းထန်ပြီးစစ်ကောင်စီကဂျက်လေယာဉ်တွေနဲ့ဘုံကျဲတိုက်ခိုက်နေတယ်လို့ရန်ပြဲမြို့ခံတယောက်ကနရင်ဇရာသတင်းဌာနကိုပြောပါတယ်။အဲ့ဒီတော့အခုထည့်ပြီးလာပြီးကြက်ပိုက်တာရောင်းနေပါလေရောင်းနေပါလေတော့လိုကရိနေပါကောက်ကူကရိနေပါလေလေရန်ကရိနေပါလေလေရန်ကရိနေပါလေအလုံးတည်းအောင်စီတီဇော်လိုင်းရအောင်စီတီရဲ့ကိုတိမှာကြားလို့သိရပါလေမုံမိတ်လာနေပါလေအရင်ကလည်းမိမစီပါသေးအဲ့ထဲတော့အဲ့ဘုံကရိကထဲတော့မိလာနေပါလေဒါအပြင်ညနေ၄နာရီလောက်ကစတင်ကရုရှားထုတ် MiG-29 လို့ထင်ရတဲ့တိုက်လေယာဉ်တစ်စီးနဲ့ဘုံတွေထမှန်လာကျဲလို့သူကဆက်ပြောပါတယ်အခုလိုဂျက်တိုက်လေယာဉ်တွေနဲ့ပုံကျဲတိုက်ခိုက်တာကြောင့်တောင်အောက်ကလာပါရက်ကွက်လောင်ရှောင်းရက်ကွက်မြို့လေဓမာယုံအနီးဝန်းကျင်တွေမှာမိလောင်နေတာဖြစ်တယ်လို့ရမ်းပြည်မြို့ခံတွေကပြောဆိုကြပါတယ်။ညအချိန်မှလည်းထပ်မံလာရောက်ပြီးတော့ဂျက်တိုက်လေယာဉ်တွေနဲ့ပုံကျဲတိုက်ခိုက်တာကြောင့်မနေ့ညကနေဒီရင်မနက်9နာရီခွဲအထိမိလောင်ကျွန်းမှုနဲ့ဆက်တိုက်ရှိနေတယ်လို့လည်းဒေသခံတွေကပြောဆိုကြပါတယ်။ရမ်းပြည်မြို့ကိုရခိုင်တပ်တော် AA လက်ထဲမှကြာရောက်စီရဲအတွက်စစ်ကောင်စီဟာလေချောင်းရေချောင်းအင်အားတွေနဲ့အသေးအတန်ခုခံကာကွယ်နေပြီးရခိုင်တပ်တော် AA ကလည်းနောက်မဆုတ်ပဲထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်တယ်လို့သိရပါတယ်။တိုက်ပွဲဖြစ်လာမှာကိုစိုးရိမ်တဲ့အတွက်ကချင်ပြည်နယ်မန်စီမြို့နယ်စီခန်းကြီးရွာတဲ့ကဒေသခံပြည်သူ1000ကျော်ဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြပါတယ်။အခြေအနေအသေးစိတ်ကိုတော့ကချင်သတင်းဌာနကအခုမှအတွဲကသတင်းပေးပို့ထားပါတယ်ရှင်။ကချင်နယ်ရှမ်းပြည်နယ်အဆက်မှရှိတဲ့စီခန်းကြီးကျွော်ထဲဒေသခံပြည်သူ1000ကျော်ထဲကလူဦးရေ 1,500 ကျော်လောက်ဟာတိုက်ပွဲဖြစ်ပွားလာမှုဆိုးရင်တဲ့အတွက်ဇန်နဝါရီ24ရက်နေ့မနက်ပိုင်းကတည်းကနေဘေးလွတ်ရွာကိုထွက်ပြေးသိမ်းရှောင်နေရတယ်လို့ဒေသခံတူဦးကအခုလိုပြောပါတယ်ဒီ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 နေကြတာပါဟိုးဘယ်မှာအချိန်နဲ့ဒီနေကြတာဝဲဒီကတော့လာရဲဆိုရဲဒီနေလာရအောင်နဲ့ဘယ်ဒေသခံတွေအခုလိုထွက်ပြေးသိမ်းရှောင်နေကြတာဟာလွန်ခဲ့တဲ့ဇန်နဝါရီ22ရက်နေ့ကကချင်နယ်အရှမ်းအဆက်ရှမ်းပြည်နယ်ထဲကမဘေးမြို့ကိုခရင်နဲ့မဟာမိတ်ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီး
အလားတူစီခန်းကြီးကျွေးရွာကိုလည်းလာရောက်တင်ပိုက်လာမယ်ဆိုတဲ့သတင်းတွေထွက်ပေါ်နေတာကြောင့်ဒေသခံတွေကြိုတင်တင်းရှောင်နေကြတာဖြစ်တယ်လို့ဆိုပါတယ်။မမေ့ရနေစားတာ။ဒီနေ့လည်းတော့နေကြတာပါ။သူကကွာတော့သူ့အစ်ကိုအစ်ညာတော့တော့နေကြတာပါ။ဟိုမဘိဘကနေဒီဘက်ကိုဆင်းလာတယ်ဆိုတာအဲ့ဒီကံနဲ့ကြားတယ်ဗျာ။အဖွဲ့ဟောင်းဆုံးဆင်းနေလို့ကြားနေတော့ပါ။ကျွန်တော်တို့လည်းကြားကြားလေကြားပါကြားနေရအဲ့လိုဘုံနှပ်ပုံးဘုံဘိဘကအရှင်နဲ့ဒီဘက်ကိုလန့်နေကြတာ။စီခန်းကြီးကျေးရွာဟာမဘိမျိုးနဲ့မိုင်ပေါင်း30ကျော်နာကွာဝေးတာဖြစ်ပြီးလက်ရှိစီခန်းကြီးရွာထဲမှာစစ်ကောင်စီခါလိုက်ရအထိုင်တပ်စခန်းတစ်ခုရှိတာကြောင့်အဲ့ဒီတပ်စခန်းကတင်းပိုင်နိုင်ချေရှိတာကြောင့်ဒေသခံတွေစိုးရိမ်နေတာလို့ဆိုကြပါတယ်။လက်ရှိစီခန်းကြီးဒေသခံအများစုကဗမော်မျိုးတင်းဘက်ကိုတင်းဆောင်သွားကြပြီးအချို့ကတောတောင်တွေနဲ့ရာခင်လက်ခင်တဲတွေမှာတင်းဆောင်နေကြတယ်လို့သိရပါတယ်။စီခန်းကြီးကျေးရွာဟာအင်ချီ900ကျော်ရှိပြီးလူဦးရေ1000ကျော်ရှိတဲ့ရွာကြီးဖြစ်ပါတယ်။နဲ့ချောင်းစုံမြို့နယ်ဘလူးကျွန်းမှာစစ်ကောင်စီခန့်မွန်ပြည်နယ်ဝင်းကြီးချုပ်ဦးအောင်ကြည်သိန်းရဲ့ဆွေမျိုးတော်ဆက်သူတယောက်ကဦးဆောင်ပြီးလောင်ကစားဝိုင်းတွေကိုအကြီးအကျယ်လုပ်နေတယ်လို့ဒေသခံတွေကတန်လွင် time ကိုပြောပါတယ်ချီလီယသတင်းပေးပို့ထားပါတယ်ဦးအောင်ကြည်သိန်းရဲ့ဆွေမျိုးတော်ဦးဟာချောင်းစုံမြို့နယ်တက်ကောကြီးရွာမှာလောင်ကစားဝိုင်းကို contract ယူပြီးဖွင့်လှစ်ထားတယ်လို့ကြံကြေးရွာတွေမှာလည်းဖျားပွဲအပါအဝင်အကြောင်းပြချက်အမျိုးမျိုးနဲ့လောင်ကစားဝိုင်းတွေဖွင့်လှစ်နေတာပါစစ်ကောင်စီနဲ့နီးစပ်သူတွေရဲ့အဆိုအရလောင်ကစားဝိုင်းတွေမှာအနီထားဖဲအင်္ဂလုံနဲ့ကြောက်ဝိုင်းတွေကအစဖွင့်လွှတ်ခွင့်ပေးထားတာဖြစ်ပြီးအကောက်အဖြစ်ဝိုင်းမျိုးစားပေါ်မူတီကအနည်းဆုံးချက်တသိန်းခွဲကနေ30နဲ့ချီပေးဆောင်နေရတယ်လို့ဆိုပါတယ်။လောင်ကစားဝိုင်းတွေကရရှိလာတဲ့အကောက်ငွေတွေကိုချောင်းဆောင်မျိုးနဲ့အုပ်ချုပ်ရေးမှုအဖွဲ့ဦးအောင်ကြည်သိန်းရဲ့ဆွေမျိုးတူဦးဆောင်တဲ့အဖွဲ့နဲ့စစ်ဘက်ဆိုင်ရာလုံခြုံရေးအဖွဲ့စာရဖတ်တူကငွေသိမ်းတယ်လို့တန်လွင်တိုင်းကစုံစမ်းသိရှိရပါတယ်။ဒါအပြင်ရရှိလာတဲ့အကောက်ငွေတွေကိုဦးအောင်ကြည်သိန်းရဲ့ဆွေမျိုးတွေအပါအဝင်စစ်တပ်ရဲတပ်ဖွဲ့အရာရှိတွေအပြင်အုပ်ချုပ်ရေးပိုင်းတာဝန်ရှိသူတွေကအချိုးကျခွဲဝေယူပြီးလောင်ကစားဝိုင်းတွေရဲ့လုံခြုံရေးကိုတော့ရဲတပ်ဖွဲ့ဘက်ကဆောင်ရွက်ပေးရတယ်လို့ဆိုပါတယ်။ဒေသခံတူကတော့ချောင်းဆုံမြို့နယ်ထဲမှာခေါင်းစဉ်အမျိုးမျိုးတက်ပြီးလောင်ကစားဝိုင်းတွေအကြီးအကျယ်ပြုလုပ်လာတဲ့အတွက်ခိုးဆိုးလူရက်မှုတွေတနေ့တခြားပုံမှုများပြားလာတယ်လို့တန်လွင်တိုင်းကိုပြောပါတယ်။ဒီအောက်မှာပဲဖြစ်တယ်လေ။သူကပြောမသိနေတော့ဒီတိုင်းတော့အော်ဒီလိုပြင်းကြတာလေ။ခေါင်းစဉ်ချာပြီးတော့တို့ကြရအောင်ဒီလိုမျိုးလေးကိုကောင်းတော့ဝိုင်းကြရတယ်ဆိုပြီးဒီကိစ္စမျိုးကတော့ပေါ်လာမှာလေဒါတော့သိကြပါလေကိုဆိုတော့ဟိုဆိုင်ကြောက်များလာလေအဲ့ဒီလောင်းစားဝိုင်းသွားရင်းနေတယ်ကြောက်တာပူများနေတယ်ခဏတိုင်းကချောင်းစုံဒေသခံ10ဦးကိုစုံစမ်းမေးမြန်းမှုအရာချောင်းစုံမြို့နယ်အတွင်းရှိလောင်းကစားဝိုင်းတွေကိုအမည်စုံစမ်းစေဦးအောင်ကြည်သိန်းရဲ့ဆွေမျိုးတော်ဆက်သူတဦးကဦးဆောင်နေတယ်လို့အခိုင်အမာပြောဆိုပါတယ်ချောင်းဆောင်ဒေသခံတဦးကလည်းလောင်ကစားဝိုင်းတွေကြောင့်ဒေသတွင်းကလူငယ်တွေရဲ့စိတ်တက်တွေပြက်ပြားမှုတွေရှိလာပြီးတချို့မိသားစုဝင်တွေမှာအိမ်တွင်းရေးပရိပခါတွေပါဖြစ်လာတယ်လို့ပြောပါတယ်။လောင်ကစားဝိုင်းကဒီကွဲဖြစ်နေတော့ရှိလောင်ကစားဝိုင်းဖြစ်နေတယ်။ကွဲမဖြစ်ရင်လည်းဒီအဝတေးတွေပါလေတော့ရှိတယ်ပေါ့။ဒီသူ့ရဲ့နောက်ဆက်တွဲကတော့နောက်မယ်၊ပိုမယ်၊ပါမယ်အဲ့လားတွေရှိတယ်။နောက်ဆက်တွဲကတော့ရှိလာကြမြဲပဲလေ။ဒီဟာတွေရှိတော့လူငယ်တွေကတော့ဒီနောက်ပိုင်းကလောင်ကစားကအမ်ပေါ်လို့လို့သူတို့ကဒီအောင်လာအာအောင်လာဒီလောင်ကစားဘက်ကိုပါသွားတဲ့ဟာတွေလည်းရှိတယ်ပေါ့အဲ့လိုဒီလားလို့တိုင်းနေရာလို့ကုန်သွားပြီးတော့သူနေရာကြမှာဖတ်သွားလိုက်ရတယ်ဒီလောင်ကစားဝိုင်းတာမကြည့်ဘူးဆိုရင်သူတို့ဒီလိုမျိုးလေးမဖြစ်ဘူးပေါ့ချောင်းစုံမျိုးနဲ့အတွင်းလောင်ကစားဝိုင်းတွေကြောင့်မကြာခဏဆိုသလိုဆိုင်ကယ်ခိုးမှုတွေတိတိတတ်တာများလာတဲ့အပြင်နေအိမ်တွေအတွင်းဝင်ရောက်ပြီးဖြစ်စည်းခိုးယူမှုတွေပါရှိလာတဲ့အတွက်ကိုယ်လုံးကြုံရေးကိုယူနေရတဲ့အခြေအနေအထိဖြစ်လာတယ်လို့ဒေသခံတွေကပြောပါတယ်။ရမ်မြဖက်ဒရယ်အင်အားစုတရဲ့ဇန်နဝါရီလ22ရက်နေ့ထုတ်အစီရင်ခံစာအရမွန်ဒေတာအတွင်းမှာစစ်ကောင်စီလက်ထက်အုပ်ချုပ်ရေးမှုတွေအနေနဲ့အာဏာကိုအလွဲသုံးစားပြုလုပ်ပြီးဆိုင်ရာပိုင်ရာတွေနဲ့ပေါင်းကာတရားဥပဒေကိုလက်တလုံးချလုပ်လာကြသလိုသူတို့ရဲ့ရက်သေးရွာထဲမှာလည်းလောင်ကစားဝိုင်းတွေဖွင့်ပြီးပွဲတော်တပွဲလှုပ်ရှားလာကြတယ်လို့ဆိုပါရယ်။မွန်ပြည်နယ်မှာအာဏာသိမ်းကာလအတွင်းချောင်းစုံမော်လမြိုင်ဘီးလင်းနဲ့ပေါင်မြို့နယ်တို့မှာလောင်ကစားဝိုင်းတွေအကြီးအကျယ်ပြုလုပ်လာကြသလိုတချို့မြို့နယ်တွေမှာစစ်ကောင်စီရဲ့ခွင့်ပြုချက်နဲ့လောင်ကစားဝိုင်းတွေဖွင့်လှစ်တာတွေရှိနေတယ်လို့ဆိုပါရယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။